အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ချမ်းစရာလေးဆရာငယ်ရဲ့2023ခုနှစ်ရှစ်လပိုင်းဩဂုတ်လအတွက်တလားသာဆောင်းရွှေဆောင်းရွှေအထူးဩဇာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩဇာကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကို subscribe ရလေးဦးဆိုရင် subscribe လေးနှိပ်ပြီးအားပေးတော့ကြပါလိုက်ရန် share လေးနဲ့လုပ်ပေးတော့ဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မြင်စေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရမခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအဲခုဆက်လက်ပြီးတော့ချမ်းစရာလေးဆရာငယ်ရဲ့တလားတာဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့တနင်္လာသာသမီများတဲ့ချမ်းစရာလေးဆရာငယ်ရဲ့တလားသာဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာသာသမီတွေအားလုံးအဆက်ဆက်ရရအောင်မြင်မှုအပေါင်းတရဖူဆောင်းပါစေကြောင်းဆရာကဆုတောင်းပေးခြင်းနဲ့ဆရာတို့ဒီနေ့မှာတော့2023ခုနှစ်ရှစ်လပိုင်းဩဂတ်လအတွင်းမှာဖြစ်ပေါ်တတ်သောတနင်္လာသာသမီတွေရဲ့ရှောင်းရဆောင်ရနဲ့ကံကြမ္မာကံစားတာဟောစတဲ့ကိုဆရာဟောကြားပြီးမှာဖြစ်ပါတယ်။တနင်္လာသာသမီတွေမိတ်ဆွေတို့ရဲ့စိတ်ထဲမှာဒီလအတွင်းမှာမိတ်ဆွေတို့ဟာအယားယာကိုဟိုငွေကြေးထက်မိမိတို့ရဲ့စိတ်ထဲမှာစီးပွားရေးထက်မိသားစုအဆင်ပြေခြင်းတွေအေးချမ်းခြင်းတွေမိမိစိတ်ထဲမှာအယားယာမြင်တွေ့သမျှတိတွေ့သမျှကိုအယားယာအေးချမ်းခြင်းတာမျိုးအဆင်ပြေခြင်းတာမျိုးဥပမာကငွေကြေးအဆင်မပြေတော့ပြီးစိတ်ချမ်းသာရင်ဆိုတော့အတွင်းမျိုးမိသားစုနဲ့ဝေးကွာနေလို့ပြန်လဲပြီးတော့စုံစည်းနေခြင်းတဲ့စိတ်မျိုးတွေများစွာဖြစ်ပေါ်နေတော့ဟိုဝမ်းတာပစ်ငြိမ်းချမ်းခြင်းကိုအလိုရှိသောနေသားသမီးတွေအဖြစ်ဒီကာလမှာစိတ်ထဲမှာအကျိမ်းပံများစွာနှုတ်ကနေစိတ်ကနေပေါ်လွင်နေမဲ့လာအပ်တာမျိုးဖြစ်ပါတယ်။ထို့အတူဟလာတနင်္လာသာသမီးတွေကျန်းမာရေးနဲ့ပတ်သက်လာရင်နှလုံးနဲ့ပတ်သက်သောအရာများအသက်ရှူတတ်တာမျိုးလေးတွေကြုံရတတ်ပါတယ်ဒီလအတွင်းမှာနှလုံးနဲ့ပတ်သက်ပြီးဒါမျိုးတွေအသက်ရှူတတ်တာမောတာမျိုးလေးတွေကြုံရတတ်ပါတယ်။ထို့အတူတနင်္လာသာသမီးတွေမိတ်ဆွေတို့ရဲ့စိတ်ထဲမှာဒီရဲ့ချက်လာပိုင်းတွေမှာဆိုရင်တော့ငွေကြေးနဲ့ပတ်သက်ရင်လုပ်ငန်းနဲ့ပတ်သက်ရင်တိထန်နေကြသွားနိုင်စရာဘာမှတချို့မှမရှိပါဘူး။ဟိုငွေကြေးစီးပွားရေးလုပ်ငန်းနဲ့ပတ်သက်ရင်အရာရာဟိုတိုးတက်အောင်တိုးရှဲလှုပ်ဆောင်မှုကောင်းပါတယ်။တို့ရတွင်မတိကြမရရသောလုပ်ငန်းတွေအထူးသဖြင့် online shop social media နဲ့ပတ်သက်ပြီးတော့ဟာလာဟိုနယ်ဝေးကမမြင်မတိရတော့ပြပတို့တိုင်းကပါတို့နဲ့ပတ်သက်ပြီးတော့မတွေ့ဘူးမမြင်ဘူးတော့သူတွေကိုဇုံလုံးကန်းယုံနာမျိုးလေးတွေမလုပ်စေလိုပါဘူးခင်ဗျာထို့အတူတည်းရဲ့ချက်လာပိုင်းအတွင်းမှာဆိုလို့ရှိရင်ဟိုမိတ်ဆွေတို့ဟာလူမျိုးရှားတပည့်ရှားတိုင်းကပါဟာလာပြပအဆရှိတဲ့ຢာတွေနယ်ရှားမှလူတွေကိုအထူးပေးယူဆိုင်ဆင်ကျင်တင်ပါတယ်တာသမီနဲ့ပတ်သက်လာရင်တာသမီတွေစိတ်တော်ကပေးတတ်ပါတယ်တနင်္လာတာသမီတွေဟာဒီရက်လာအတွင်းမှာမကောင်းတဲ့အတိုက်အခိုက်အတတ်ပညာတွေကြောင့်သာညံ့ပါလိမ့်မယ်ဆိုလိုတာကမိမိရဲ့လုပ်ငန်းကိစ္စတွေမှာဆက်ဆက်ရရအဆင်မပြေမှုတွေတန့်ကြမှုတွေဘာလို့လို့ကျန်မာရေးရှုရှားဆိုရင်ဒါဆိုရင်မိတ်ဆွေတို့ရဲ့ကန့်ထက်မကောင်းတဲ့ဆုံးအတတ်ပညာပြောကအတိုက်အခိုက်နှက်တိုက်ရိုးရာအိမ်တွင်းအဆရှိတဲ့အတိုက်အခိုက်တွေဆုံးတိုက်နှက်တိုက်တွေဝင်လာတတ်သောကာလအပတ်တာဖြစ်တဲ့အတွက်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအဆင်မပြေနိုင်စရာအကြောင်းမရှိဘူးတကယ်လို့အရာရာဒီလိုလှုပ်ဆောင်နေတဲ့မှာအဆင်မပြေမကောင်းတဲ့ဓာတ်တိုက်နှက်တိုက်တွေဆုံးတိုက်နှက်တိုက်တွေကြောင့်သာအဆင်မပြေမှုတွေဖြစ်လာပါလိမ့်မယ်ခင်ဗျာထို့အတူဒီရက်လာအတွင်းမှာဆိုရင်တနင်္လာသာသမီမိတ်ဆွေတွေအနေနဲ့ဆက်ပစ္စည်းနဲ့ပတ်သက်တာမျိုးညံ့ပါလေလုပ်ငန်းကိစ္စနဲ့ပတ်သက်ရင်စတင်လှုပ်ဆောင်တဲ့လုပ်ငန်းတွေအနည်းငယ်ညံ့ပါလေစတင်လှုပ်ဆောင်တာတွေဆက်တူလုပ်ငန်းတွေတပည့်လက်သားသားသမီးတွေနဲ့ပတ်သက်လို့ပေါင်းဆက်ဆက်တူလုပ်တာတွေနေရှား online social media တွေအထည်အလှိတ်ထိထိဘဏ္ဍာနဲ့ပတ်သက်တာမျိုးတွေစနေနံတွေအားလုံးညံ့ပါလေထို့အတူမိတ်ဆွေတို့အနေနဲ့ဒီရက်လာအတော်အတွင်းမှာဆိုလို့ရှိရင်တော့အထူးသဖြင့်ဆရာကဥစွာညံ့တာတွေကိုစစ်ထုတ်ပြောရရင်သူများကြွေးစားကန်စားလေးတွေကိုဂယုဆိုင်စားသုံးပြီးဖို့လိုအပ်ပါတယ်ဆရာနှစ်ခုကရွှေ့ရွှေ့တွက်နေတယ်ဟုတ်ပါတယ်ပူလို့နော်တို့တို့နောက်တစ်ခုကဒီရက်လာအတွင်းမှာဟုတ်လားလက်အောင်ငယ်သားတွေရေချမြေချတွေအကျုံမပေးပါဘူးနိုင်ငံခြားခရီးသွားနဲ့ပတ်သက်လာတဲ့အခါမှာထင်တော့ကြံ့ကြာတာမျိုးလေးတွေမိမိစိတ်တိုင်းမကြတာမျိုးလေးတွေကြုံမတက်ပြီးတော့အထက်အငေါ်အကြံ့ကြာလေးတွေပြပခီးသွားနဲ့ပတ်သက်လာရင်ကိုကိုယ်တိုင်ဥစည်းဥဆောင်လောက်တာထားတအုပ်တယောက်ရဲ့အကူညီနဲ့လှုပ်ဆောင်တာကပုံမောင်းမွန်တိုးတက်နိုင်တာအသေးချာပဲဖြစ်တယ်တို့တို့မိတ်ဆွေတို့ဒီရက်လာအတွင်းမှာဆိုရင်လုပ်ငန်းတိုင်ငန်းနဲ့ပတ်သက်ပြီးလက်ရှိလုပ်နေတဲ့အလုပ်ကိုအဆင်ပြေအောင်သာလှုပ်ဆောင်ပါရာထူးလုပ်ငန်းတိုင်ငန်းနဲ့ပတ်သက်ရင်တိုးတက်နိုင်စရာမရှိပါဘူးလက်ရှိမိမိရှိသောနေရာကိုသာပုံမောင်းကောင်းအောင်လုပ်ပါဆိုလိုတဲ့တိတ်ပဲရာထူးလုပ်ငန်းတိုင်ငန်းနဲ့ပတ်သက်တာမျိုးလေးတွေပြောင်းလာရွှေ့တာမျိုးလေးတွေညံ့ပါတယ်နေရာတိုင်းငယ် OA ရှာမြေကိစ္စအာမခံကိစ္စရာထူးလုပ်ငန်းတိုင်ငန်းနဲ့ပတ်သက်ပြီးတော့ရှေ့တူဆောင်ရွက်ရအားနည်းသောလာဖြစ်ပါတယ်တို့ရတွင်တနင်္လာသာသမီတွေအနေနဲ့အမှုပညာရှင်တွေပကြီးပခုဘေးလင်းဘေးလာစံကြံတရုတ်ဆောင်အစိုးရကတုခုမနဲ့ပတ်သက်တာတွေထင်ပေါ်ကြော်ကြားမှုလုပ်ငန်းတွေနဲ့ပတ်သက်လာရင်ရှေ့တူဆောင်ရွက်လှုပ်ဆောင်နေတော့ကာလဖြစ်ပါတယ်လူမှုရေးကိစ္စတွေအများနဲ့ပတ်သက်တာတွေဘာသာရေးဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်တို့အပြင်အထူးသဖြင့်အမွေရတတ်ပါတယ်အမွေကိစ္စတွေနော်ဟုတ်လားအမှုကိစ္စတွေရှေ့တူဆောင်ရွက်ရန်ကောင်းသောအပတ်တာဖြစ်ပါတယ်အပေါင်းအသင်းမိတ်ဆွေတွေရဲ့အကူအညီတွေရရှိတတ်ပါတယ်ဟောအလှပရေးရာတွေအယောင်ငွေတွေအလှပုံတွေကုန်စည်တွေဖန်စီပစ္စည်းတွေကွန်ပျူတာတို့နော်စားစီရိုက်တို့စားစီတို့အစားရှိတာတွေဖုန်းတွေမိမိတို့ရှိကိုဝင်လာပြီးလက်ဆောင်ပစ္စည်းတွေအုတ်တွတ်တဲတန်အဆရှိတဲ့လုပ်ငန်းတွေအဆဆရရတင်ကြားမှုလုပ်ငန်းတွေနော်ဘာသာစကားလုပ်ငန်းတွေအကျိုးပေးပါတယ်တို့တော့လုပ်ငန်းရာထူးနဲ့ပတ်သက်ရင်ရာထူးတိုးဖို့ထားလက်ရှိနေရာမှာအတိုက်ခိုက်ကင်းအောင်စူးစမ်းနေထိုင်တာပုံမှန်ကောင်းပါတယ်ပြီးတော့ဝါထွင်းလက်ရောက်ပြီးဖြစ်တဲ့အတွက်စနေကျိုးဟာအဖြူညံ့နေတဲ့အတွက်ရိုးရာအိတ်တွင်းကိုလက်ဖက်ဆက်တာမျိုးလေးတွေလည်းလှုပ်ဆောင်ပေးရန်လိုအပ်ပါတယ်ခင်ဗျာထို့အတူအစားအသောက်နဲ့ပတ်သက်တာမျိုးလေးတွေညံ့ပါတယ်စတင်လုပ်တာတွေဆက်လုပ်တာတွေမှာအထူးသဖြင့်အင်္ဂါသသမီးတွေဂယုဆိုင်ဆင်ကျင်ပေးပါအင်္ဂါသသမီးတွေကမိတ်ဆွေတို့ရဲ့ကံကိုညံ့စေပါတယ်ထို့အတူအနီရောင်အစိမ်းရောင်တွေဟာမိတ်ဆွေတို့အယားယာကူအခက်အခဲလေးတွေပေါ်လာတတ်ပါတယ်တို့တို့ပဲသာသမီနဲ့ပတ်သက်ရင်နည်းနည်းလေးစိတ်ထောင်းကိုကြည်စိတ်တိုင်းမကြတာမျိုးလေးတွေတနင်္လာသာသမီတွေကြုံရတတ်တယ်။ OA Champion ဆောက်လက်စားတွေတန်းတန်းဖြစ်တာမျိုးလေးတွေကြုံနေရတတ်ပါတယ်။အတိုက်ခိုက်လေးတွေကြောင့်အင်းတိုက်တတ်တိုက်ကြောင့်ထို့ပြင် OA Champion နေရာထိုင်ခင်းနဲ့ပတ်သက်လာတဲ့အခါအာမခံရတွေ OA Champion ဝဲတာတွေရောင်းတာတွေပြောင်းတာတွေရွှေ့တာတွေအင်မတန်အားနည်းသောအပတ်တာဖြစ်ပါတယ်ခင်ဗျာ။တို့တို့မိတ်ဆွေတို့ဒီရက်လာအပြင်မှာဆိုရင်ပညာရေးနဲ့ပတ်သက်ရင်
ချစ်တို့ဆောင်ရွက်လှုပ်ဆောင်တော့အပိုင်းစားဖြစ်ပါတယ်ထို့အတူငွေကြေးကံနဲ့ပတ်သက်ရင်နှိမ့်ချသွားနိုင်စရာဘာမှမရှိပါဘူးအိမ်ပဲမဆွဲဘူးလေဆရာကအိမ်တွင်းကိုဆွဲကိုွယ်ခိုင်းတာမဟုတ်ပါဘူးเนาะဆရာရဲ့အကောက်ထဲမှာပေထဲမှာတင်ထားပါတယ်ဆရာမြေပေထဲမှာเนาะဟိုအိမ်တွင်းဂျိုးရအိမ်နဲ့လက်ပတ်စံနေတင်ထားပါတယ်ဝင်ချာကြည့်ပါအိမ်ကြီးတရားလေးနဲ့ဆရာပြန်ရှင်းပေးထားတယ်เนาะထို့အတူအလှပရေးရနဲ့ပတ်သက်တာတွေအလှကုန်တွေတင်ထားနေအလှပရေးရပတိပပုအဆရှိတဲ့လုပ်ငန်းတွေမှာချစ်တို့လှုပ်ဆောင်ရန်ကောင်းပါတယ်လူငယ်တွေအရှိရေးမှာရှစ်တော့မြန်တို့တော်သူတွေကိုဖွင့်ပြောလိုက်ပါရရှိစီမှာအသေးကြပဲဖြစ်တယ်။သမီးကြီးစားတွေအနေနဲ့အရာရာအရှိရေးနဲ့ပတ်သက်လာရင်ဘာမှစိုးရိမ်စရာမရှိတော့ညာတယ်။အခုပဲကြိုးစိုက်ပါ။အိမ်ကောင်ပြုရန်တိုင်ပင်တာမျိုးစိတ်ဆက်ကြောင်းလန်ရန်လက်တက်မင်္ဂလာပြုရန်တိုင်ပင်လိုက်တဲ့အခါမှာအလိုလိုစိတ်ဆိုးစိတ်ကောက်တာမျိုးခရီးဝေးဝေးထွက်မဲ့ခွဲနေရမယ်ဒီလိုမျိုးအကြောင်းလေးတွေတိုင်ပင်လိုက်တဲ့အခါမှာတယောက်နဲ့တယောက်တူနဲ့တူပြဿနာပေါင်းစုံပေါ်လာပြီးတော့အဆင်မပြေမှုလေးတွေကြံ့ကြံ့မှုလေးတွေကြုံရနိုင်ပါတယ်ခင်ဗျာ။ဒီလအတွင်းမှာမိတ်ဆွေတို့အနေနဲ့ဒီကာလအတွင်းမှာငွေကြေးကံမိမပြင်ခက်ခဲစီကမှုအလိုလိုအဆင်ပြေပြီးတော့အခုညီတွေရရှိမဲ့ကာလအပတ်တာဖြစ်ပါတယ်မိဆွေတို့အနေနဲ့ဒီရလာအတော်အတွင်းမှာဆိုရင်တောက်ကြတာသမီးတွေပုဂ္ဂုတာသမီးတွေနဲ့တွဲဖက်လှုပ်လို့အချိုးပြီးတော့ကာလဖြစ်တယ်အချိုးပြီးတော့အရောင်အနေနဲ့ကြက်သွေးရောင်မိုးပြရောင်အပန်းရောင်တွေခါအချိုးပြီးပါတယ်ရွှေကြောက်မြတ်ယန္တနာပဏမြဖုတ်အဆရှိတာတွေဝင်လာတက်တော့အပတ်တာပိုင်းချဖြစ်ပါတယ်ထို့တူမိဆွေတို့ခကြီးထွက်မယ်ဆိုရင်မြောက်ဖက်ဆူဆူရက်ကိုဖြစ်စေထွက်လို့ရပါတယ်ကျမ်းမာရင်နဲ့ပတ်သက်ရင်အရှိအရဆူဆူမှရှိတဲ့ဆရာသမားတွေနဲ့အခုညီယူပြီးပြုံဆောင်ရလိုက်ရင်တာလွန်ကောင်းမွန်တော့အရာလေးတွေရရှိလာပါလိမ့်မယ်။ကိုဝင်ဆောင်မျိုးသမီးတွေဂယူဆိုင်ပါ။နည်းနည်းလေးဒီကာလမှာနည်းနည်းလေးတာမန်ထပ်ဖို့ဂယူဆိုင်ဖို့လိုအပ်ပါတယ်။ဒါလေးဆရာထပ်မှလိုပါတယ်။မိတ်ဆွေတို့အနေနဲ့လိုရာမှုပြုမှုဆောင်ရွက်တိုင်းမှာအဆက်ဆက်ရရအစဉ်ပြေအောင်မြင်စေရတော့မိမိအနေနဲ့နော်လိုရာမှုပြုမှုဆောင်ရွက်တိုင်းမှာအဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရလို့ငါမိမိတို့အိမ်ကနေထွက်တဲ့အခါမှာနော်မိမိအိမ်ကနေထွက်တဲ့အခါမှာနော်ဟိုဘယ်လိုပြောမလဲရှင်းကြနေနဲ့ဟိုဘယ်လိုမိမိတို့ဂုံတော်ကိုးပါးကိုအုံလေးခံပြီးတော့ရွတ်ဆိုသွားပေးပါကုံတော်ကိုပါကိုအုံလေးခံပြီးရွတ်ဆိုသွားပြီပါလုပ်ငန်းကိစ္စအလုပ်ကိစ္စတွေပြောဆိုလုပ်ကင်တဲ့အခါမှာလုပ်ငန်းကိစ္စအလုပ်ကိစ္စပြောဆိုတဲ့အခါအုံမော့ ETB တော့ဘကဝါရဟန်ဆိုပြီးအုံဆိုပြီးကုံတော်ကိုပါလေးရွတ်ဆိုပြီးတော့ပြုမှုဆောင်ရပြောဆိုလိုက်ပါမိတ်ဆွေတို့ရဲ့ရောင်းကုန်လေးဝယ်ကုန်လေးတိုးတက်စေရန်အတွက်ရောင်းထက်ဝယ်ထွက်ပြီးတော့အယောင်းတွက်စေရန်လို့ငါမိမိတို့ရဲ့ရောင်းကုန်လေးဝယ်ကုန်လေးတနင်္လာသားသမီးတွေရောင်းထွက်ဝယ်ထွက်ပြီးကုန်ပစ္စည်းတွေအယောင်းဝယ်လင်းလင်းမြန်မြန်တိုးတက်စေရန်အတွက်ဆရာတို့ဟိုရွက်လာနဲ့ရွက်လာနဲ့ဟုတ်လားဘယ်လိုပြောမလဲဆရာတို့ရွက်လာနဲ့အောင်တပြေခတ်တော့ဟောရင်အုံခတ်ရွက်လာနဲ့တနည်းနည်းနဲ့ဗုဒ္ဓဘုရားနဲ့ဟာလေးကိုတွဲပြီးတော့နှစ်ခုကိုနှစ်ညွန့်ကိုတညွန့်စီကင်ပြီးတော့မိတ်ဆွေတို့ရဲ့ရောင်းကုန်လေးဝယ်ကုန်လေးကိုထိတွေ့ရောင်းလိုက်ရင်ကံကောင်းပြီးတော့ဆက်ဆက်ရရအစဉ်ပြေတိုးတက်လာမှအသေးချာပဲဖြစ်တယ်။ဇန်ငယ်နာပြည်တယ်မိချင်းရင်ခွန်ကိုတုံညာနှစ်ကိုတုံညာလေးတက်ချောင်းဘိုက်ပါမဆက်တွေ့မြင်ရနိုင်ပါတယ်။နော်တို့တူဒီရလာအတွက်မှာမိတ်ဆွေတို့ဆိုတော့ဟုတ်မိတ်ဆွေတို့ဒီရလာအတွက်မှာအဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရန်အတွက်ငွေကြေးကံအားကောင်းစေရန်အတွက်နော်ရေရရာအနေနဲ့ဆိုရင်တော့မိတ်ဆွေတို့ဟာမိတ်ဆွေတို့ရဲ့အပေါင်းအသင်းလေးဟာတနင်္လာသားသမီးမိတ်ဆွေများအနေနဲ့မိမိတို့ရဲ့နေနံသူအပေါင်းအသင်းမိတ်ဆွေတဦးတယောက်ကိုပြက်ကလေးလေးအစ်တစ်ခုကိုဝယ်ပြီးလက်ဆောင်ပေးလိုက်ပါကံကောင်းမှုတွေရရှိပြီးတိုးတက်လာစေမှာအတိတ်ကြာပဲဖြစ်ပါတယ်ခင်ဗျာဒီရဲ့အပတ်တာအတွင်းမှာအတိတ်ခံပြုတ်လို့တဲ့မိတ်ဆွေတွေနော်ဆရာငယ်ဓမ္မမိတ်ဆွေတွေအနေနဲ့အတိတ်ခံပြုတ်လို့တပဆိုတဲ့မိတ်ဆွေများအနေနဲ့မဟာသမယတုတ်ကို9ရက်တိတိအတိတ်ခံဝင်လိုက်ပါမနက်9နာရီကနေ9နာရီအတော်အတွင်းမှာစပြီးဝင်လိုက်ရင်ပုံမှန်ထိရောက်ပါတယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့မိတ်ဆွေတို့အားလုံးတနင်္လာသားသမီးတွေအားလုံးအောင်မြင်မှုတွေအလီလီပိုင်ဆိုင်ကြပါစေခင်ဗျာကျေးဇူးတင်ပါတယ်အခုတစ်ခါတော့အင်္ဂါတွေလည်းရောက်ရှိလာပါတယ်အင်္ဂါတွေပိုင်းဆရာကိုရှင်းပြကြပါဦးကဲဆရာ ਉਹ အင်္ဂါသားသမီးတွေပါရှင်းပြကြပါဦး